အားလုံးပဲမင်္ဂလာပါ MITDC ကွန်မန့်တန်းကြားနေပြီးတော့ကြိုဆိုပါတယ်ညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမခုပြပြပေးတော့မှာတော့ filter ထဲမှာရှိရဲ့ Liquify အကြောင်းလေးကိုပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်ညမှာမိမိယူမဲ့ပုံလေးတွေကိုကလေးလေးချပြီးတော့ open ကိုနှိပ်လိုက်ပါနေ့လိုက်လို့ရှိရင်တော့ဒီမှာပုံလေးရလိုက်ဖြစ်ပါတယ်ပုံလေးရလိုက်ပြီဆိုရင်တော့ filter ကနေပြီးတော့ liquify ကိုနှိပ်ပါမယ် keyboard ပေါ်ဆိုရင်တော့ control shift x ကိုလည်းနှိပ်လို့ရပါတယ်ဒီပုံလေးကိုယူလိုက်ပါမယ်ယူလိုက်ပြီးတော့ pointer side ကိုကြာတော့ keyboard ပေါ်ကဝင်ဆက်ဝင်ပေးလေးနဲ့ကြီးသေးလုပ်လို့ရပါတယ်ညာလေးပါမိမိမလောက်လို့ထင်တဲ့နေရာလေးတွေကိုကလေးနဲ့ဖိပြီးလုပ်ကြည့်ပါမျိုးမိလိုချင်တဲ့နေရာလေးတွေကိုကြိုက်သလိုကြီးသေးလုပ်လို့ရပါတယ်ဒီလိုမျိုးလောက်ထားတဲ့နေရာလေးတွေကိုပြန်ပြီးတော့မူလပုံစံအတိုင်းလေးပြန်လိုချင်နေဆိုရင်တော့ဒီလိုတပြက်စီပုံစံလေးကိုရေးလိုက်ပါရေးပြီးတော့ဒီညာလေးမှာကလေးလေးနဲ့ဖိပြီးဆွဲကြည့်လိုက်ပါမှာပါဆွဲကြည့်လိုက်ပြီဆိုရင်တော့မူလပုံစံအတိုင်းလေးပြန်ဖြစ်သွားပါတယ်ပြီးတော့ရှင်တော့ဒီအဝိုက်လေးပုံစံလေးကိုရွေးမယ်ရွေးပြီးတော့မျိုးမျက်နှာလေးကိုဒီလိုလှည့်ပေးတော့မှာဖြစ်ပါတယ်ဒီကလေးလေးကိုဖိပြီးတော့ဒီဟာလေးကိုလှည့်ကြည့်ပါစက်ကြပုံစံလေးမျိုးလှည့်ပေးရဖြစ်ပါတယ်ဒီဟာကိုပြန်ပြီးတော့ back ဆုပ်ကျင်နေဆိုရင်တော့ keyboard ပေါ်က control alt z လေးနဲ့ပြန်ပြီး back ဆုပ်လို့ရတယ်လို့ဒီနေရာလေးမှာ brush ပုံစံလေးကိုရွေးပြီးတော့လည်းဒီနေရာလေးမှာမူလပုံစံအတိုင်းလေးပြန်ဖြစ်သွားအောင်လုပ်ပြီးလို့ရပါတယ် pointer set ကိုကြတော့ keyboard ပေါ်ကဝင်ဆက်ဝင်ပေးလေးနဲ့ကြီးသေးလုပ်လို့ရပါတယ်finger tool ကိုယူမယ်ယူပြီးတော့ဒီဟာလေးကကြောင့်ဒီမျက်နှာလေးကိုအထဲကိုကျုပ်ဝင်တော့လုပ်တာပါဒါဒီပုံစံလေးကကြတော့မျက်နှာကိုကျုပ်ဝင်တော့လုပ်တာနောက်ထပ်ပုံစံတစ်ခုဒီ block 2ကိုယူမယ်ယူပြီးတော့ဒီဟာလေးကိုကလေးလေးချပြီးတော့ဖိဆွဲလိုက်ပါဒါကကြတော့မျက်နှာလေးကိုပြန်ပြီးတော့ချစ်အောင်လုပ်ပေးရပါဒီဟာလေးကိုမူလပုံစံအတိုင်းလေးပြန်ဖြစ်ချင်တယ်ဆိုရင်တပြက်စီပုံစံမျိုးရွေးမယ်ရွေးပြီးတော့ဒီနေရာလေးမှာကလေးလေးနဲ့ချပြီးတော့ဖိဆွဲလိုက်ပါလို့ဆိုရင်မူလပုံစံအတိုင်းလေးပြန်ဖြစ်သွားပါတယ်နောက်တစ်ခုအနေနဲ့ကကြောင့်ဒီမြားလေးပုံစံပိုင်းဟာလေးရွေးလိုက်မယ်ဒါကြောင့် light tone လိုမျိုးပုံစံလေးလုပ်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ဒီလိုမျိုးမျက်နှာလေးကို light tone လိုဒီလိုပုံစံလေးလုပ်ပြပေးသွားဖြစ်ပါတယ်တကယ်လို့ဒီဟာကိုပြန်ပြီးတော့ဘက်ဆုပ်ချင်တယ်ဆိုရင်တော့ keyboard ပေါ်က control alt z နဲ့ပြန်လုပ်လို့ရတယ်လို့ဒီမှာပဲတပည့်စီပုံစံလေးနဲ့ယူပြီးတော့လည်းဒီမှာကလေးလေးချပြီးတော့ဖိဆွဲလိုက်ပါဆွဲလိုက်ပြီဆိုရင်တော့မူလပုံစံအတိုင်းလေးပြန်ဖြစ်သွားပါတယ်
နောက်ထပ် freeze map 2ကိုယူပါမယ်ယူပြီးတော့ဒီညာလေးမှာကလစ်နေနဲ့ဖိပြီးဆွဲပါမယ်ဒီမှာ color လေးလွင့်ပုံစံမျိုးဝင်ပါတယ်နောက်ထပ်တစ်ပုံကိုလည်းဒီမျိုးမှတ်ကြည့်ပါမယ်မှတ်ကြည့်ပြီးတော့ခုနလိုမျိုးဒီမှာမျက်နှာလေးကိုချုပ်တဲ့ပုံစံလို့ရေးမယ်ရွေးပြီးတော့ဒီညမှာ pointer site ကိုကြတော့ keyboard ပေါ်ကခွေစမ်းခွေပိတ်လေးနဲ့ကြီးတိလုပ်လို့ရပါတယ်လုပ်ပြီးတော့လုပ်ကြည့်လိုက်ပါဒီမှာဒီ freezer map 2လေးနဲ့ဒီမှာ select မှတ်ထားရတဲ့အတွက်ဒီဟာလေးကိုလုပ်လို့မရပါဘူးဒီမှာ color ဝင်နေတဲ့ color မဝင်တဲ့နေရာလေးတွေပဲလုပ်လို့ရမှာပါ color ဝင်နေတဲ့နေရာလေးဆိုတော့လုပ်လို့မရပါဘူးဒီမှာပါဟုတ်အဲ့လိုဒီဟာလေးကိုမူလပုံစံအတိုင်းပြင်ရခြင်းနဲ့ဆိုရင်တော့ဒီမှာတပည့်စီလေးပုံစံရှိရဲတူးလေးကိုယူလိုက်မယ်ယူပြီးတော့ဒီညာလေးမှာကလေးနဲ့ဖိဆွဲလိုက်ပါမယ်ကလေးနဲ့ဖိဆွဲလိုက်ပြီဆိုတာနဲ့ဒီဟာလေးကမူလပုံစံအတိုင်းလေးပြန်ဖြစ်သွားပါတယ်ဒီဟာလေးကိုပြန်ပြီးတော့ပဲဆုပ်ချင်တယ်ဆိုရင်တော့ keyboard ပေါ်က control ဒါဆက်လေးနဲ့ပြန်ဆုပ်ပြလိုက်ပါဒီ color တဝင်တိုင်းနေရာလေးကိုနောက်ထပ်ဒီ forward word တူလေးနဲ့လုပ်ကြည့်ပါမယ်မလုပ်ကြည့်လိုက်ပါcolor ဝင်တဲ့နေရာလေးဆိုလုပ်လို့မရပါဘူး color မဝင်တဲ့နေရာလေးကိုပဲလုပ်လို့ရမှာပါမျိုးလုပ်ပြီးတော့ဆိုရင်ဒီဟာလေးကို control လာဆက်နဲ့ပြန်ဆုပ်ပြလိုက်ပါဒီ color လေးကိုပြန်ပြီးဖြတ်ချင်တယ်ဆိုရင်တော့ဒီတူလေးကိုယူလိုက်ပါယူပြီးတော့ဒီညာလေးမှာဖြတ်ချလိုက်ပါဒါဆို color လေးကပြတ်သွားပြီဖြစ်ပါတယ်ဒီပုံစံလေးကိုမကြိုက်ဘူးဆိုရင်ပြန်ပြီးတော့မိကြိုက်နေတဲ့လူပြန်ပြီးတော့ပြင်လို့ရပါတယ်မိလိုချင်တဲ့နေထားကိုရပြီဆိုရင်တော့ညာလေးမှာ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့ပုံလေးရပြင်ပြီးတော့ဖြစ်ပါတယ်ဒါကြောင့် filter ထဲမှာရှိတဲ့ liquify ကြောင်းလေးကိုပြပြပေးတော့ဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကြတော့ layer ထဲမှာရှိတဲ့ mask down ကြောင်းလေးကိုပြပြပေးတော့မှာပဲဖြစ်ပါတယ်ဒါကြောင့်ဒီညာလေးမှာကလေးချက်နှိပ်ကြည့်ပါမယ်နှိပ်ပြီး select layer ကို select ပေးမယ်ပြီးတော့ရှင်တော့ဒီမှာ layer နေပြီးတော့match down ကိုနှိပ်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control E ကိုနှိပ်လို့ရပါတယ်။ဒါနှိပ်လိုက်ပြီဆိုတာနဲ့အောက်က layer လေးတစ်ခုနဲ့ပေါင်းသွားတာဖြစ်ပါတယ်။ပေါင်းသွားရဆိုရင်ဒီဟာလေးကိုမူးတူလေးနဲ့ရွှေ့ကြည့်ပါမယ်။ရွှေ့ကြည့်လိုက်ပါ။ဒါကြတော့ layer ကို select မှတ်ပြီးတော့ control E ကိုနှိပ်လိုက်ပြီဆိုရင် layer တစ်ခုတည်းကို select မှတ်ပြီးတော့ control E ကိုနှိပ်လိုက်ပြီဆိုရင်သူ့အောက်ကမှာရှိတဲ့ layer လေးနဲ့ပေါင်းသွားတာဖြစ်ပါတယ်။နောက်တစ်ခုအနေနဲ့ကြတော့ဒီ layer လေးကို control လေးကိုဖိပြီးတော့ဒီအောက်ကဟာလေးနှစ်ခုပါ select မှတ်လိုက်ပါမယ် select မှတ်ပြီးတော့ရှင်တော့ layer ထဲမှာရှိနေတဲ့ mask layer keyboard ပေါ်ဆိုရင်တော့ control E နဲ့လည်းလုပ်ပေးလို့ရပါတယ်ဒီဟာလေးကိုနှိပ်ပြလိုက်ပါနှိပ်ပြလိုက်ဆိုရင်တော့ဒီမှာ select ခုနက control လေးကိုဖိပြီး select မထားရဲ့ layer လေးတွေကအကုန်ပေါင်းသွားပြီဖြစ်ပါတယ်ပေါင်းသွားရှင်တော့ဒီဟာလေးကိုမူတူလေးကိုကင်ပြီးရွှေ့ကြည့်ပါမယ်ဒီမှာပေါင်းထားတဲ့ layer လေးကဒီမှာမူတူနဲ့ရွှေ့ရခါတစ်ခါတည်းပါလာဖြစ်ပါတယ်မလုပ်ပြီးတော့ဆိုရင်တော့ control ဒါဆက်နဲ့ပြန်ဆုပ်လိုက်ပါမယ် control ဆက်နဲ့ပြန်ဆုပ်လိုက်ပါပြန်ဆုပ်လိုက်ပြီးတော့မူလပုံစံအတိုင်းလေးရသွားပြီဆိုရင်
ဒီနေရာလီလေယာလေးနှစ်ခုလောက်ကိုမျက်လုံးမိတ်ထားလိုက်ပါမယ်မိတ်ထားလိုက်ပြီးတော့ညမှာဒီအနီရောက်ကျဲလေးကိုဆက်လက်ပေးပြီးတော့ဒီမှာမျက်လုံးမိတ်ထားတဲ့နေရာလေးကိုဆက်လက်ပေးလိုက်ပါမယ်ပြီးတော့နေရာလေးကိုဆက်လက်ပေး control လေးပြီးဆက်လက်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ layer နေပြီးတော့ mesh layer keyboard ပေါ်ဆိုရင်တော့ control E ကိုနှိပ်ပေးလိုက်ပါနှိပ်ပေးလိုက်ပြီဆိုရင်တော့ဒီနေရာလေးမှာပေါင်းသွားရဖြစ်ပါတယ်ပေါင်းသွားတဲ့အခါမှာမူတူလေးနဲ့ရွှေ့လိုက်တဲ့အခါမှာဒီဘက်က layer လေးကမျက်လုံးမိတ်ထားတဲ့ layer လေးကိုပါပေါင်းလိုက်တဲ့အတွက်မျက်လုံးမိတ်ထားတဲ့ layer လေးကမပေါ်တော့ပါဘူးဟုတ်ဆိုရင်တော့ control order set လေးနဲ့ပြန်ဆုပ်ပေးလိုက်ပါနောက်တစ်ခုအနေနဲ့ကြတော့ March Festival ကိုပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီဟာလေးကိုလေယာထဲမှာရှိရဲ March down လေးကြတော့လေယာတစ်ခုချင်းစီကိုပေါင်းမိရပါ March Festival ကိုနှိပ်ကြည့်ပါမယ်နှိပ်ပြလိုက်ပြီဆိုရင်တော့ဒီမှာလေယာတွေအကုန်လုံးကပေါင်းသွားပါတယ်ဒီဟာကို control order set လေးနဲ့ပြန်ဆုပ်ပြီးတော့ဒီဟာတစ်ခုကိုဆက်လက်မှတ်ပြီးတော့လုပ်ကြည့်ပါမယ် control လေးကိုဖိပြီးတော့ဆက်လက်မှတ်ပါမှတ်ပြီးတော့ရှိရင်တော့ဒီနေရာလေးမှာ layer နေပြီးတော့ March Festival keyboard ပေါ်ဆိုရင်တော့ control shift E ကိုနှိပ်ပေးလို့ရပါတယ်နှိပ်ပေးလိုက်ပါဒီလိုဆိုလဲအကုန်လုံးကိုပေါင်းပြီးတော့ပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကြတော့က background လေးကိုပါမျက်လုံးမိတ်ထားလိုက်ပါမယ်မျက်လုံးမိတ်ထားပြီးတော့ဒီနေရာလေးမှာ layer နေပြီးတော့ March Festival keyboard ပေါ်ဆိုရင်တော့ control shift E ကိုနှိပ်ကြည့်လိုက်ပါနှိပ်ပြီးဆိုရင်တော့ဒီမှာမျက်လုံးမိတ်ထားတဲ့နေရာ layer လေးမပေါင်းမဲနဲ့မျက်လုံးဖွင့်ထားတဲ့ layer ကြီးပဲတက်ပေါင်းထားရပဲဖြစ်ပါတယ်control order set လေးနဲ့ပြန်ဆုပ်ပြီးသွားရင် layer နေပြီးတော့ညမဒီခါကျတော့မျက်လုံးလေးကိုအကုန်ဖွင့်ထားပါမယ်ဖွင့်ထားပြီးတော့ layer နေပြီးတော့ March Festival keyboard ပေါ်ဆိုရင်တော့ control shift ကိုနှိပ်ပြီးလို့ရပါတယ်ဒါဆိုရင်အကုန်လုံးက layer ပေါင်းသွားပြီဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ layer ထဲမှာရှိရဲ့ flatten image ကြောင်းလေးပြပြပေးတော့မှာဖြစ်ပါတယ် flatten image ကိုနှိပ်လိုက်ပြီဆိုတာနဲ့ဒီ layer အကုန်လုံးကပေါင်းသွားပြီဖြစ်ပါတယ် control order set နဲ့ပြန်ဆုပ်ပြီးတော့ဒီနေရာမှာ layer 3ခုလောက်ကိုမျက်လုံးမိတ်ထားပြီးတော့ background ကိုပါမျက်လုံးမိတ်ထားပေးလိုက်ပါမယ်ပြီးထားပြီးတော့ layer ထဲမှာရှိရဲ flatten image ကိုနှိပ်ပေးလိုက်ပါနှိပ်ပေးလိုက်ရင်တော့ဒီမှာ box လေးကျလာပါတယ်ကျလာပြီဆိုရင်တော့ okay လေးကိုနှိပ်ပေးလိုက်ပြီဆိုရင်ဒီမှာအကုန်လုံးက layer ရအကုန်လုံးပေါင်းသွားပါတယ်မျက်လုံးမိတ်ထားတဲ့ layer ရောအကုန်လုံးပေါက်သွားတာဖြစ်ပါတယ်ဒီဘက်မှာကြတော့မျက်လုံးမိတ်ထားပါတယ် layer 3ခုလောက်ကိုမျက်လုံးမိတ်ထားပြီးတော့မျက်လုံးမိတ်ထားပြီးတော့ဒီမှာ March Festival keyboard ပေါ်ဆိုရင်တော့ control shift E ကိုနှိပ်ပေးလိုက်ပါ control shift E နဲ့နှိပ်ပေးလိုက်တဲ့အခါမှာဆိုရင်မျက်လုံးမိတ်ထားတဲ့ layer လေးကမပေါင်းမဲနဲ့မျက်လုံးဖွင့်ထားတဲ့ layer တက်ကြီးပဲပေါင်းသွားတာဖြစ်ပါတယ်တကယ်လို့ဒီဟာကိုမျက်လုံးတော့ layer 3ခုကိုမျက်လုံးမိတ်ထားမယ်မိတ်ထားပြီးတော့ layer နေပြီးတော့ flatten image နဲ့ပေါင်းလိုက်မယ်ဆိုရင်ဒီမှာ box လေးကျလာရင် okay နှိပ်လိုက်ပြီဆိုရင်တော့အကုန်လုံး layer တွေအကုန်လုံးပေါင်းပြီးတော့ပဲဖြစ်ပါတယ်ဒါကြောင့် March Festival နဲ့ flatten image ရဲ့ကွာခြားချက်ဖြစ်ပါတယ်ဒါဆိုရင်အခု layer ထဲမှာရှိရဲ့ March layer အကြောင်းလေးကိုပြပြပေးတော့ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်